ဆိုရင်ကောင်တို့နဲ့ဟောယင်းကြီးပြရတာလေးရတော့ဟိုကျွန်တော်ကသူတို့ရဲ့ဟိုတချင်းလေးကိုကျွန်တော်ကအရင်ဆုံးကြားတာဗျဟုတ်ကဲ့အေးဟိုတော့အောင်ရင်ကြုံစင်စမ်းမယ်ခန့်လင်းရပါတော့ဒါပေမဲ့အဲ့အဲ့မှာအများစုကတော့သလဲတော့အောင်ရင်ကြုံစင်စမ်းမယ်ဟောသူတို့တချင်းလေးကိုကျွန်တော်ကြားလိုက်တယ်မှာကျွန်တော်ကတချင်းကိုတချင်းတွေကိုကျွန်တော်အရင်ကြိုက်သွားတယ်အရင်ကြိုက်သွားပြီးတော့ကျွန်တော်သူတို့ကိုဟဲကျွန်တော်ဟိုလိုက်ပြီးတော့ဟိုလဲကမိဆက်တော့ဟုတ်ကဲ့ကမိဆက်ပြီးတော့ကျွန်တော်လိုက်ပြီးတော့ကျွန်တော်အဲဘယ်လဲအဲခင်အောင်ကျွန်တော်သွားပြီးတော့ကျွန်တော်ဟိုပေါင်းလာပါလေနော်ဒါပေမဲ့ဒါပေမဲ့ရန်ခင်ပါဟုတ်ကဲ့ရန်ခင်ပါဟုတ်ကဲ့ဗီဒီယိုဟောင်းလေးဟောကြားဘူးလားတပ်ဘူးတပ်ဘူးဟုတ်ကဲ့အင်းဒူပြန်လာတော့ရှိတယ်။ Nindu kine sura aga pyo ra ။ Okay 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 ။ Nindu ma khin ya တော့ကြောက်လား။ Okay ကြောက်ဘူးလေကြောက်ဘူး။ကြောက်ရမယ့်တည်းကြီးရော။ကြီးနေအရန်ကောင်းတယ်။အာကျွန်တော်ကြားအချိန်မှာတခါတည်းကိုတမ်းပြီးကိုကြိုက်သွားတာညာ။ Okay ။အမြန်နဲ့ပန်းတစ်ပွင့်ပေါ့နော်။ Okay ။တော့ဒီချင်းကတော့ဟိုအာကြံနေလို့လုံးဝဖြစ်တဲ့သူ့ရဲ့တကယ်ကိုတကယ်အထင်ကြီးဟောချင်းပေါ့နော်။ Okay ။တော့ရှိသေးတယ်ဘာမတိတိတိပဲကြားဘူးလားဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကြားဘူးလေညော်လင်းနဲ့ချိန်မှာချိန်မှာသာနိုင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒီလေးနိုင်တယ်နိုင်တယ်ဟုတ်ကဲ့အပြီးတော့ပြောသူရဲ့ကြောင်းနဲ့သူတို့ညောက်ဟိုဟာပြီးတော့ဒရေးစာချင်းတော့ပေါ့လေဟုတ်ကဲ့ဟုတ်ကဲ့တော့ဟိုဟာဗလဲတောင်ထရပ်ပင်အောက်ကချစ်ကူရဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့တောင်ပေါ်မှာဝေနေတဲ့တောင်ထရပ်ပန်းလေးရှိပါရဲ့နဲ့ဘဲအတွက်ကြောင့်မီးပြန်ပန်းကိုချိန်နယ်လို့သွားရတယ်အရင်တည်းရောပြီးတော့နောက်ပြီးတော့ဟိုဟာမီးပန်းနဲ့ပတ်သက်ရင်မီးပန်းရဲ့အရေးရောက်ကိုခဲ့စဉ်ဟုတ်ကဲ့နော်ဒီမီးပန်းရဲ့အရေးကိုဟုတ်ကဲ့အဲ့ဒါတော့ဟိုမတင်ခဲ့ပါဟုတ်ကဲ့ဟုတ်ကဲ့နော်ဟိုဟာမတော်ရှိသေးတဲ့အများကြီးပဲနောက်ပြီးတော့ပြဿနာငယ်လေးညာဟုတ်ကဲ့ဟုတ်ကဲ့တာဖို့တာဖို့ကျန်တဲ့ငယ်လေးကိုလိုလူကြာဟုတ်ကဲ့ဒီလိုငါတို့ချစ်တဲ့စိတ်နဲ့ဖုံးပြတာပဲဟုတ်ကဲ့ဘုလို့ပုဂ္ဂိုလ်ကြံပန်းသွေးပြီးလက်ညှိုးထိုးပြအကွက်ရလို့ရှိနေရကိုတမင်တကာမိထားကြတယ်ဘူးရောချစ်ကြတာတဲ့ခါဒါလေးကိုအဲဟောကောင်းလေဒီမှာကျွန်တော်ကအရင်ကြိုက်ရောကဟုတ်ကဲ့အဲ့တော့ခိုက်တယ်ဆိုသလုံးကအဲ့တော့မပေါ်သေးပဲအရင်ခိုက်သွားတာပေါ့ဟုတ်ကဲ့ဒါလေးအဲ့ဟောကျွန်တော်ကအဲ့ဒါလက်ချပြီးတော့ဟိုပေါင်းတာပေါ့လေပေါင်းပြီးတော့ဒါပေမဲ့ကျွန်တော်လက်ချပေါင်းပြီးတော့လည်းကျွန်တော်အဲ့လိုခင်သွားပါတယ်ဟုတ်ကဲ့ခင်သွားတယ်တော်လည်းကြောင်းကြောင်းဟိုချစ်ခင်ရင်းနှီးသွားရတယ်ဟုတ်ကဲ့ဟုတ်ကဲ့အရန်တော်တဲ့အရန်တော်တဲ့ musician တယောက်ပေါ့လေဟုတ်ကဲ့အဲ့တော့သူတချင်းဆိုတာရောတချင်းချင်းကြီးတော်ဟုတ်ကဲ့ဟုတ်ကဲ့ချင်းကြီးတော်ပြီးတော့သူကတချင်းဆိုတဲ့ဟန်ရောကျွန်တော်သူတချင်းဆိုတဲ့ကျိုးအဲ့တော့ရန်ကုန်မှာအလုံးမှာဟုတ်ကဲ့အလုံးမှာအလုံးကင်းကျန်တယ်မှာအဲ့ဟုတ်ကဲ့ဟိုအလုံးကင်းကျန်တယ်မှာအဲ့နှစ်တကူပွဲတော်တကူမှာလေဟုတ်ကဲ့အဲ့မှာဟောသုံးဖို့မျိုးပွဲလားဟောသူဆိုတဲ့ပုံစံကိုသူဆိုတဲ့တခင်းကျွန်တော်တွေ့ရတယ်ကျွန်တော်လုံးဝအရင်အော်ပါအရင်မိုက်ရတယ်ဟုတ်ကဲ့ချစ်ချိုးပြင်မှဆိုရင်သူဆိုတာအော်ဟာအရန်မိုက်ဟာကျွန်တော်ရေးလဲဟိုပို့ပြီးတော့လဲဟိုသဘောကျသွားတာဟုတ်ကဲ့သူရရှိုးဆိုတဲ့ပုံစံပါလေဟုတ်ကဲ့မြင်တွေ့ပြီလေဟုတ်ကဲ့ဒါကိုကတော့တရှင်းနေလို့တော့ကြက်ကြီးလာပေါ့ကျွန်တော်ကဒီမှာတရားမှာသူကကျွန်တော်မောင်မောင်နဲ့ဟိုတာလေးဟိုပတ်ထားလိုက်ပါလားဟုတ်ကဲ့သူကပြောတယ်ကျွန်တော်သူကပြောတယ်တန်းနန်းနန်းတန်းနန်းတန်းနန်းတန်းနန်းဒါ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 
ဟုတ်ဘူးယင်းနေကဟုတ်လာတဲ့စိတ်တွေပေါ့လေနောက်ဒီနှလုံးသားတွေပေါ့လေအဲ့ဒါဟိုတောင်းနေတယောက်အကြံလေးတွေကအဲ့ဒါအဲ့လိုဆက်သွားပြီးတော့အဲ့ဒါခင်မင်းရင်းသွားရတယ်လို့ကျွန်တော်တော့မထင်ပါဘူးခင်ဗျာဟုတ်ကဲ့ချင်းနေရောချစ်လောက်ဒီချစ်တော့မဟုတ်တောင်းတရပန်းလေးတွေချစ်တယ်โอเคโอเคสไลม์ตัวเนี่ยตีลาชิ้นอ่ะสไลม์ตัวเนี่ยกูเนี่ยพอยีเกะตีลาเสร็จชิ้นอ่ะตูไม่ตีเกะกูป่ะเนาะกูตูรู้ว่าไม่ตีเกะกูตูมาตีลาဆိုอยู่อ่ะตูอ่ะชิ้นนี้กูตูอ่ะอัศไปกระป่ะโอเคกูอ่ะตีตาอยู่ทีมาได้ดาลิเกะชิ้นเออตีตามาตีตาโอเคตูไม่ตีว่ะดิโอเคกูจะชิ้นนี้เนี่ยကျွန်တော်မြင်ပြောရရင်အဲ့လိုပဲလေချစ်စရာကောင်းပြီးတော့ဘူးဆန်ဆန်လေးပေါ့လေဟိုကပုံစံလေးတွေရတယ်ဟုတ်ကဲ့ပြီးတော့ဟိုကသူတို့ရဲ့ပုံစံဟိုသူတို့အဖွဲ့ရဲ့ပုံစံပေါ့နော်ဟုတ်ကဲ့သူတို့အဖွဲ့ရဲ့ပုံစံလေးနဲ့တော့တကယ်ဟိုအတင်းသက်လေးတစ်ခုပေါ့လေအချင်းလေးတွေရဲ့ဟောခံစားချက်တွေပြီးဆိုဟန်နေဟုတ်ကဲ့ဒီရဲ့ဟာတွေဟာတွေတော့အထူးစရာလေးနဲ့ဟိုအရန်ပူချစ်ခင်ဆွဲလန်းတော့ပါရဲ့ချင်းတွေအရန်ကြိုက်တော့ပါရဲ့ချင်းတွေအများကြီးတွေချင်းတွေဆိုလို့ရှိရင်ဖလင်းတော့ရဲ့ဟောတချင်းလေးတွေကအဲ့မလဲမြစ်တက်တဲ့အတိတ်ချစ်သူတွေဟောပြစ်တက်တဲ့အများကြီးပါဟောသူတို့ရဲ့ရင်ထဲမှာဟောဒီချင်းလေးတွေကလည်းပြင်ပါဦးပြင်ပါဦးခင်ဗျာဟောဒါလည်းဟောရှိနေမှာပါရှိနေမှာပါလေရှိနေတော့ဒီလိုအစီအစဉ်လေးပေါ်လာတဲ့အတွက်ဒီဒီလေးအတန်လေးတွေကိုကြားပြီးတော့ဟုတ်ကဲ့ကြားပြီးတော့တောင်းရတခြင်းလေးတွေကိုလည်းအားလုံးပြန်လည်ပြီးတော့ခံစားပြီးတော့အမတ်ကျသတိရနေကြမှာပါလို့ဟုတ်ကျွန်တော်ထင်ပါတယ်ကျေးဇူးပါပဲအခုလိုဖြေကြားပေးတဲ့အတွက်အဲ့ကိုတောင်းအောင်ခြေလေးကဦး16နှစ်19နှစ်လောက်တည်းကြိုက်ခဲ့တာအခုထက်ဒီကိုကျိုက်တော့မပြန်ဘယ်ချင်းမဆိုပြန်ဆိုတဲ့ရင်ပြန်ဆိုလည်းဘယ်လိုကြိုက်တော့မလဲမြန်နန်းမြန်နန်းစံလို့ပြောဆိုဘယ်လိုကြိုက်တော့မလဲတော့တခြားချင်းတွေအများကြီးပါအဲ့လိုအချိန်ကတော့တော်တော်များများတော့ဖြတ်ပြီးတော့အခုလည်းကြံနေတဲ့ချင်းတွေနော်ကိုတော့အေးနေတော့ဒီကကျွန်တော်ကဘာရလဲဆိုတော့တန်းစင်ပိုင်းပေါ့တန်းစင်ပိုင်းမှာကိုယ်ပိုင်းတန်းစင်ရေးတဲ့ခါမှာတန်းစပိုင်းဘလို့ရေးဖွဲ့မလဲဆိုတော့နေရာမှာဒီသူတော်ရေးတဲ့ပုံစံလေးသူတော်ကော်ဒီယူပုံလေးဟောဒီချင်းတော့လာလေးဆိုအဲတန်းစပိုင်းမှာတော့ကျွန်တော်တို့အများကြီးကိုတော့တကားဖွဲ့ပြေတယ်ကျွန်တော်အများကြီးလာတဲ့အချင်းမျိုးလေးရေးလာတဲ့ကိုတော်အောင်လေးလေးစားတယ်တော့ကိုတော်ကိုတော်အောင်လေးကအမေရင်းနေနေနေတယ်လို့ပြောဆိုတယ်။နားမလည်ဘူး။တော့လေသူမိနစ်ကဒါတော့အခေါက်လာတော့ကျွန်တော်လည်းတွေ့ချင်။ကျွန်တော်မတွေ့ရဘူးလို့အောင်းမင်းနေတယ်။ slide တော့အခုလိုပြရတယ်ဒီပြဘူးပြန်မကြည့်စကားရပြောဖြစ်တယ်။အဲ့ဒါဝန်တာလေသူဒီ program လေးမှလည်းသူကြောင်းနေရဝန်တာ။သူတော့ရောသူ့အော်ရဲ့တချင်းပဲတချင်းနေစိုက်တယ်လို့ပြောတယ်။ตุ๊เล่นเนี่ยที่ได้อ่ะตุ๊เยอะดิฉันตุ๊ซูแค่อ่ะกูตัวใจโอเคตัวลีได้ลีได้ฉันเนี่ยตุ๊อยู่นี่แหละคุณพี่เนี่ยไอเดียเนี่ยอยู่ในแนวพอจะคุณเนี่ยชาบกายนาลูกนี้เดียวผิดตรงญาณเลยสึกาไม่ปีกปีกลาเนี่ยပြောได้แต่กูก็เนี่ยผิดเสียจองเนี่ยยูดาพี่รู้นุเปียนอ่ะเดี๋ยวยูๆชินๆเนี่ยเปลี่ยนไปว่าได้ကျွန်တော်ကြည့်လာတယ်ကိုကြီးကသူချာချက်ကသူရဲ့သူတို့ရဲ့ cop theory နိုင်ငံမှုရှာလိုက်တဲ့ melody လေးတွေကအခုနောက်ပိုင်းမှာအလိုကြီးရတယ်ကျွန်တော်တွေ့ရကျွန်တော်ကိုယ်တိုင်လည်းလက်ရေးကြည့်နေခုလိုမျိုးပုံစံမတူနိုင်ဘူးအဲ့ဒါသူရဲ့သူချာချက်ပြီးတော့တိုင်းနာပြဖြစ်နေကြတာသူဟာဒီတုံးချွားရဲစာသားလေးတွေကျွန်တော်တို့ရင်ထဲမှာတကယ်လို့သူဖြစ်နေခုကတော့အင်မတန်ထိခဲ့တယ်ဒီနေ့ထိလည်းကျွန်တော်ကြိုက်နေတယ်သူရဲ့အဲ့ဒါသူရဲ့ထူးခြားတယ်လို့သူရဲ့
ကော့ခွဲပြီးချောင်းနောက်သူရအုံချရတဲ့အကြောင်းအရာထူးခြားတဲ့စာသားလေးတွေဒီနေ့ဒီမျိုးနဲ့ခွန်ကြီးနဲ့ညီကိုလိုပဲအိမ်ဒီထဲမှာသူနေခဲ့ဖို့တဲ့ကာလာလေးဖြစ်ဖြစ်သူရေးခဲ့တဲ့ချင်းတပိုင်းစာလေးကျွန်တော်အိမ်မှာပြင်နေကျွန်တော်နေနေကြည့်ရတဲ့ချင်းတပိုင်းမနေ့ကလာတော့အဲ့ဒီချင်းလေးကျွန်တော်ပြန်ရုပ်ပြတော့ကျွန်တော်တိမမှတ်မိတော့ဘူးဗျာတဲ့ဒါပေမဲ့ကျွန်တော်ရင်ထဲမှာကိုတော့ဘယ်လောက်ဖြစ်နေလဲဆိုတော့ကျွန်တော်ပဲအတိဆုံးလို့ကျွန်တော်ထင်တယ်ဒီရေးသားတဲ့ထူးခြားတဲ့အရာသူနဲ့ကျွန်တော်ဆုံတွေ့ခဲ့တဲ့အကြောင်းအရာကရှင်းပြရင်ပြည့်ရောမှုရည်စရာပျော်စရာတွေရှိတယ်ဝမ်းနည်းစရာတွေရှိတယ်ခါကြောက်လဲကိုတော့အောင်ယူကျွန်တော်ပြန်စဉ်းစားရင်တော့ကျွန်တော်တို့ထဲတော့ရှိတယ်ဒါပေမဲ့ဒီလူကြီးများမှာကျွန်တော်ကိုတဲ့အကိုကြီးများကျွန်တော်အမြဲတမ်းนี่เนี่ยตุ DY นี่ Christian family ดีจ้ะเลยดีจ้ะแล้วเมียก็เหมือนเนี่ยไอ้ชื่ออ่ะแหละชื่อดีเลยชื่อดีทีนี้อารมณ์หลุๆยังไงมานี่หลุไม่เอาเพราะฉะนั้นเจ้าเนี่ยทุช่าเลยพี่ขัดไอ้ arrangement นี่ทุช่าเลยอะไรทุแล้ว The Breeze DY ไอ้เบยอ่ะว่าจังเลยตลอดนี้ตั้วผิดลาพี่ด้วยพี่ซ้ําพี่ตอกนี่แล้วกูตั้วไปทุช่านี่ก็คืออ่ะตุยนี่ก็จนเอาบอมบี้ตัวเปลี่ยนแล้วตะเฉ็ดด้วยเลยตุ๊ยดีชอบกูตุ๊ยโยตาชินตุ๊ยสกาเปียวตัวอาญาดิยะคินก็แก่ตัวเว้ยเองแมโยตาตัวนี้เปี่ยวเลยนี่ตัวกูลีดาชิคินเนี่ยตัวเนี่ยแล้วก็ต้องเนี่ยทีตุ๊ยก็เลยจี้อ่ะมั้ยสิตัวนี้แม้มาตัวก็เนี่ยแม้มาไม่มีไหนเนี่ยอาจารย์อย่างนี้ชื่อชื่อเลยสมัยကြည့်ရပြီပါကျန်တဲ့ကိစ္စတော့ကျွန်တော်တို့စက်တမ်းပြရတဲ့ဘဝလေးအများကြီးရှိပါလို့ဆိုတော့ဒီကရရပြန်လို့ကြည့်ရတယ်တက်လိုက်တယ်လေဝမ်းတာနေတယ်မနစ်ကပြန်လာတယ်ပြည်ပြီးတော့ဒီဝမ်းတာလည်းတော့လည်းအားရင်ဘဝလေးပြန်လာပါကျွန်တော်လည်းအခါသင်းသင်းအမေရိကန်လာပြည့်မယ်โอเคကျေးဇူးပါပဲချင်းဘဝနေပြီးတော့ဆရာထောက်ကူဆရာကျေးဇူးရင်တင်ပါတယ်ကိုတော့အောင်တော့အားကြတော့ကျွန်တော်တို့ချင်းလူမျိုးတွေမှာဒါသူတို့ pioneer တွေပဲ pioneer မှာပါတယ်ဒီမှာခုဒီနောက်ဆုံးတစ်ခေါက်သူပြန်လာတော့ကကျွန်တော်သူတချင်းတွေတီးရတယ်တချင်းအစ်တွေပေါ့နော်တချင်းအစ်တွေတီးရတယ်တချင်းဟောင်းတော်လေးငါးဖို့လောက်ကျွန်တော်တို့ကိုသိမင်းတို့အစီအစဉ်နဲ့အာတီဗီရိုက်ဖြစ်တယ်ဒီမှာတမ်းပါဆိုတော့သူတချင်းလေးတွေကောင်းတယ်သူကကျွန်တော်တို့ရဲ့ hero ပဲအရင်ကသူအများကြီးတိုက်ပေါ့ဆင်းရဲဆိုရင်အာဝီလွင်ချင်းနောက်ဆုံးချေတာအဲ့ချင်းကြိုက်တယ်ဟုတ်ပါဘာကြောင့်ကြိုက်လဲဆိုတော့ကျွန်တော်တို့လူမျိုးပေါ့ဟုတ်ကဲ့လူမျိုးပေါ့အချိန်တုန်းကသူတချင်းနေနဲ့ကြီးရတယ်ဆိုတော့အဲ့တချင်းကလည်း